မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့အထူးဆက်သွယ်မေးမြန်းခန်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့အထူးဆက်သွယ်မေးမြန်းခန်းမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒါလက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ဒါနိုင်ငံရေးအခြေအနေတွေကပေါ့เนาะဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဒါဆောင်ရွက်မှုတွေနဲ့အတူပေါ့เนาะကျွန်တော်တို့ဒါတစ်ဖက်မှာဆိုလို့ရှိရင်လည်းပြည်တွင်းငြိမ်းချမ်းရေးကတိုင်းပြည်အတွက်အင်မတန်ကိုအထူးလိုအပ်နေတဲ့အခြေအနေမျိုးပါခင်ဗျာဆိုတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ဒါပြည်တွင်းငြိမ်းချမ်းရေးရရှိဖို့ရတယ်အတွက်ကျွန်တော်တို့တိုင်းပြည်မှာဘယ်လိုမျိုးဒါနိုင်ငံရေးရာစိန်ခေါ်မှုတွေရှိနေလဲဒီနိုင်ငံရေးစိန်ခေါ်မှုတွေကိုဒါဘယ်လိုတွေများဒါဖြတ်ကျော်သွားဖို့အတွက်အောင်မြင်နိုင်မလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒါဝါရင်သတင်းစာဆရာကြီးတူဖြစ်သလိုနိုင်ငံရေးဒါလေ့လာသုံးသပ်သူတူလည်းဖြစ်တယ်ဆရာကျော်ဝင်းကိုကျွန်တော်တို့ MCN သတင်းဌာနကနေပြီးတော့တိုက်ရိုက်ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာမင်္ဂလာပါခင်ဗျာဆရာကြီးဗျဟုတ်ကဲ့ပါဗျာဟုတ်ဆိုတော့ဆရာကြီးကျွန်တော်တို့ဒါပထမဆုံးအနေနဲ့ပေါ့နော်ဒါပြီးခဲ့တဲ့ရက်ပိုင်းမှာဆိုလို့ရှိရင်လဲပေါ့နော်ဒါလွတ်တော်ထဲမှာဒါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ဒါအပြန်အလှန်ဒါအငြင်းပွားမှုတွေလည်းဒါတော်တော်များများရှိခဲ့တာပါဆရာဆိုတော့လက်ရှိကျွန်တော်တိုင်းပြည်ရဲ့နိုင်ငံရေးအခြေအနေပေါ့เนาะကြာဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဒါတွေရဲ့ဆက်ဆက်မှုတွေကျွန်တော်တိုင်းပြည်အတွက်ပကတိအနေအထားမျိုးမှာလဲဒါလုံနိုင်စွာအားတွေကအကန့်အသတ်တွေရှိတော့ဒီဟာတွေအပေါ်မှာဆရာအနေနဲ့အကြံဉာဏ်တူရှုချက်လေးရှုမြင်ချက်လေးပေါ့เนาะကြာဒီဟာလေးကိုကျွန်တော်စပြီးတော့သိလို့ပါတယ်ခင်ဗျာ27ရာစုပင်လုံရဲ့ဒုတိယကြိမ်စီဝီပြည်တော်စုသဘောတူညီချက်အမှတ်1တော့အဲ့ဒီမှာရည်ကြီးတဲ့အခြေခံအဲ့ဒါပါလေဆိုကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုကြီးချောင်းအဲ့ဒီအရာပြောလို့ဆိုရင်ဒီလိုမျိုးလုပ်စီတောက်အထူးရှိတယ်ခုကဒီလိုရှိနေတဲ့ဒီမိုကရေစီအပြောင်းလဲအောင်မြင်သွားမယ်တခုရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုင်းပြည်ကိုဖက်ဒရယ်ပြည်တော်စုကြီးချောင်းအဲ့ဒီတာဝန်နှစ်ခုလုံးပြီးအောင်အောင်မြင်လို့ပို့ရှိတယ်တောက်ရှိချီတော့တောက်ရှိချီပြင်တော့အဲ့လိုပြင်နေမှာဒီမိုကရေစီရလည်းအောင်မြင်လို့ကြောင်းနေတယ်ဖက်ဒရယ်ပြည်တော်စုရလည်းအောင်ဒီတော့ဒါကြောင့်မို့တောက်ရှိချီတော့ကြောင်းနေရေးဆိုတော့လည်းလို့တယ်ကြောင်းလို့ပြောအောင်အထူးတိယချက်ကတော့ဒါဖြစ်ရင်ဘာတွေဘယ်လိုပြောရလဲအဲ့လိုပြောရရင်ဘယ်လိုအကျိုးရှိလဲတော့ဒါကိုညှိပြီးပြောကြည့်တယ်ကျွန်တော်တို့ပုံပေါ်လောက်စစ်ပွဲကိုစဉ်းစားကြည့်ကျွန်မအတော့ကြာဒီပေါ်ထဲမှာချက်သားရင်းနဲ့လက်တွေ့ဖြတ်သားရင်းတချို့ဘောပုံမှာလက်တွေ့လုံးလို့ပုံခက်ခဲရှိတဲ့ပုံရှိဒါကိုလက်တွေ့ပုံရှိတယ်ဒီလိုမျိုးဘုရားကချက်သားရင်းရှိရခဲ့တယ်အဲ့ဒီခေတ်ကလေးကျင်းနေပါတယ်အဲ့လိုခေတ်ကလေးဒီလိုထူးကြည့်တယ်လို့တော့လက်တွေ့ဖြစ်တဲ့နဲ့တည်အဲ့တော့အများကြီးလက်ခံတာချက်လို့ချူစီဒါရီကတော့ကျွန်တော်ဥပဒေပြီးနေရတယ်အဲ့ဒါဆုံးတယ်အဲ့ဒါကိုပြုလို့ဆိုတော့ဘယ်လိုကျွန်တော်စပြင်လို့ဒီလိုရှိတယ်အောင်ရလဲအောင်တယ်မှတ်ချက်ဒုတိယအဆင့်ကတော့ဒုတိယဒီလိခက်ဒီအခက်ဆုံးအဲ့ဒါကတော့ပါလဲဆိုဖက်ဒရယ်နဲ့ဆိုင်အဲ့လိုဖက်ဒရယ်နဲ့ဆိုင်တဲ့ကိစ္စတွေဒီကပြမြို့တော်တတူကြီးရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုယ်ပိုင်ပတ်ထမ်းဒီသုံးချက်နဲ့ဆိုင်တဲ့ပြဿနာပုံစံကြီးရဲ့စီးပွားရေးကျလာတော့အဲ့ဒါတွေနဲ့ပတ်သက်ပြီးပြဿနာချက်ဒါတွေပြင်လို့တမတော်ကသဘောတူပြီးတော့အချက်တချို့ရတယ်ကျန်တဲ့အချက်တော့များများ20ရာပြင်လို့တော့ဘူးပြီးစီအဲ့လို20ရာပြင်လို့ခေါ်မှာပဲတိုင်းသားလက်နဲ့ကအင်အားစုအားတော့တူတော်ရကြတော့ပေါ်လေတိုင်းသားလက်နဲ့ကအင်အားစုအားချင်တော့အဲ့ဒါကြောင့်20ရာပြင်တော့ဘောဖို့တတိယတော့ခက်ခဲဆုံးလည်းဖြစ်တယ်။နောက်တစ်ခုကပုံမှန်လည်းအများဆုံးဖြစ်တယ်။အဲ့ဒါကဖက်ဒရယ်နဲ့ပုံဖြစ်တယ်။ဖက်ဒရယ်ကိစ္စကဒီလိုစစ်ဖြစ်တယ်။ဒီကောဒီစက်။ဒီလိုစစ်ရဲ့စွမ်းကြိုးတွေဒီလိုစစ်ရဲ့ဒုက္ခပေးတယ်။အဲ့ဒါကြောင့်ဒီလိုစစ်ပတ်သက်တယ်။ကျ
စဉ်းစားချက်တွေတော့ဒါပေမဲ့ဒုတိယကိစ္စကျတော့ပုဂ္ဂလိစီပြောင်းတဲ့ကိစ္စပုဂ္ဂလိစီဘူပေါင်းပြီးပြောင်းတဲ့ကိစ္စအဲ့ဒီကိစ္စကျတော့လာကြည့်နေရတယ်တင်ရလာကြည့်ရတယ်သိရှိတယ်ဒီလိုကိုခက်ဆုံးတော့ဖြစ်ဘုရားဒီအဆင်အခုပြောပြတဲ့50စာဒီစီမီရဲ့ပတ်သက်တဲ့ပုံမှန်ဒါလေးအားလုံးကဖြစ်တယ်ဒါတွေကတော့ဘာဖြစ်လို့ရှိနှစ်ဖက်ယုံကြည်ပြည့်စုံအဲ့တော့သူ့နဲ့နေတဲ့ဦးဝယ်တဲ့ဖက်ဒရယ်ကိစ္စကဆိုတော့အဲ့ဒါတွေကြည့်တိုင်းကြည့်ပြီးယုံကြည်ပြရအောင်ကျင်းလာအဲ့ဒီခက်ခဲရတယ်ဒါမျိုးကြရင်တက်နေဆိုရမယ်ကြာတစ်ဖက်ကြည့်နေကြည့်ရအောင်ဖြစ်စီဒီကချီပေါ်မှာချုပ်လိုက်ရဆိုရင်ကျင်းနေမပြောင်းလို့ရတော့ဘယ်လိုပုံစံပြောရလူကြီးကြတဲ့ပြည်ရတဲ့ခက်ခဲတွေဒီမှာတော့အဲ့ဒါကိုလည်းရတယ်ဖက်ဒရယ်နဲ့ပတ်သက်တာဒါကတော့ရာအဖြစ်ဒီစက်ရပြည်တကယ်တည်းပြန်လို့ကိစ္စတခုပရိစုပတ်သက်တဲ့ပတ်ချက်ဒါရီရတော့တစ်ဖက်ပြည်နေပြည်လို့ရတယ်ဒီလိုတော့ရှိကျူးတယ်ဟုတ်ကဲ့ပါဆရာဆိုတော့ခင်ဗျဆရာခင်ဗျဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဆောင်ရွက်တဲ့အခါမျိုးတွေမှာပေါ့နော်ဆရာအဓိကကတော့ကျွန်တော်တို့ဒါနိုင်ငံတော်ရဲ့အကြီးအကဲတွေအနေနဲ့ပေါ့နော်အကြီးအကဲတွေအနေနဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတွေနဲ့ပတ်သက်ပြီးတဲ့အခါမှာဒီဗြိဉ္ဉ်တွေပေါ့နော်နှစ်ကာလအပိုင်းအခြားသတ်မှတ်ချက်တွေနဲ့နိုင်ငံရေးအရာသဘောတူညီချက်ဗြိဉ္ဉ်တွေဒါထားရှိခြင်းအပြင်မလိုလားအပ်တဲ့ဒါပြဿနာတွေညှင်းဆိုမှုတွေဒါမဖြစ်ပေါ်လာနိုင်ဘူးဆိုပြီးတော့လဲဒါနိုင်ငံရေးလေးလာဝေဖန်သုံးသပ်သူတွေကဆိုကြပါတယ်ဆရာဆိုတော့ဒီလိုမျိုးဒါနိုင်ငံရေးအရာသဘောတူညီချက်ဗြိဉ္ဉ်တွေကြိုတင်ပြီးတော့ခေါင်းဆောင်တွေညှိနှိုင်းထားဖို့အပေါ်မှာဆိုလို့ရှိရင်ရောဆရာအနေနဲ့ဘာကြောင့်လိုအပ်တယ်လို့ဆရာအနေနဲ့ဒါရှုမြင်မိပါလဲခင်ဗျာဒီဟာလေးလဲကျွန်တော်သိလိုပါတယ်ခင်ဗျာဆရာဗျနိုင်ငံကအတွေ့အကြုံတစ်ချက်တော့ရှင်းလို့ပါနိုင်ငံတွေရဲ့အတွေ့အကြုံပြောမယ်ဆိုရင်ချိတ်ပိုင်းပေါင်းစုံနှစ်ယောက်ဘာပြီးတော့ပြောလို့ရှိရင်တော့ဆန်းဆန်းချင်းတက်ချက်အဲ့ဒါကဒီမိုကရေစီပြောဒီမိုကရေစီနဲ့ပတ်သက်တဲ့တက်ချက်ဒါဖက်ဒရယ်နဲ့ပတ်သက်တဲ့သူတို့တရားဒီစုတဲ့ကိစ္စဆောင်ကအဲ့လိုဒီပေါင်းဆောင်အချင်းချင်းတွေ့ဆုံပြီးချင်းချင်းပြည်နေပြီးဘယ်ဆက်မှာဒါတွေပြင်ဘယ်လိုလုပ်တပ်ပါဝင်ဘယ်တော့တိုက်တာဒီရှော့ချသွားမယ်ဆိုတဲ့နိုင်ငံရေးပြည်တခု political factor ကြောင့်ချက်ရှိအဲ့လို political factor ကိုနဲ့ပေါ်တယ်ဆိုလို့ရှိရင်ပြောင်းရညဉ့်ညံ့တာနဲ့ဒီတော့အဲ့လိုရင်းနေသိနေတယ်။ကျွန်တော်တို့ကဒီတိတ်ဖြစ်အကြောင်းကိုရုပ်သိစိတ်နဲ့ချက်ကြတယ် political factor ကိုရအောင်ကြိုးစားကြပါဆိုတခါတည်းကြီးနေကြီးတော့ပြောလဲပြီးဒါအဲ့ဒီဆိုတဲ့တော့ဒီလိုဟာဖြစ်တော့ရှုပ်ကြီးဘာလို့လဲကိုကြည့်လို့ပေါ့အဲ့တော့ကျွန်တော်တို့တိုင်းပြည်ရဲ့ဒီကနေ့ပါချက်အဲ့လို political factor ကိုရှိ political factor ကိုရှိရင်ဒီလိုစိတ်ချအပြောင်းနဲ့ပြီးတော့ပေါ့ political factor ကိုရှိတဲ့ပြောင်းနေတယ်ဒီလိုကြည့်ချင်ဖြစ်ဒီကောင်ကကျွန်တော်တို့စူးရီဒီရဲတဲ့ဒီကစောင့်ကြည့်ဖြစ်တဲ့တော့ကျေတော့ဒီဟုတ်တယ်ဒီပြီးတော့ချိုးပြီးကြိတ်ရောက်တက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုပြီးတော့ဆရာရေဒါအခုလိုမျိုးပေါ့နော်ဒါဟိုနိုင်ငံရေးအရာပြည်ညင်နေဒါနဲပါတယ်မရှိတဲ့အတွက်လို့ပဲကျွန်တော်တို့ဒါဆိုရမလားတော့မပြောတော့ဘူးပေါ့နော်ဆရာပြီးခဲ့တဲ့ဒါသတင်းဘက်ကဆိုလို့ရှိရင်ဒါလွတ်တော်ရဲမှာပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတဲ့အခါမှာဆိုရင်ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ကတစ်ဖက်ပြီးတဲ့အခါမှာဒီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့တက်မတော်ရေကတစ်ဖက်ပေါ့နော်ဟိုပြင်မဲ့ဆိုတဲ့အယူအဆတွေတူးလာခဲ့တဲ့အချိန်မှာတောင်မှဒါလက်တွေ့ပြင်ဆင်မှုကိုလုပ်တဲ့အခါမှာဒါနီးနာနေတရတွေအရာဟိုဘက်ကရဲ့ချင်းကပ်မှုဒီဘက်ရဲ့ချင်းကပ်မှုတွေကဒါအငင်းပွားမှုတွေပေါ်ပေါက်ပြီးတဲ့အခါမှာဒါတော်တော်လေးဒါလွတ်တော်ထဲမှာလည်းအပြန်အလှန်ညှင်းခုန်မှုတွေလည်းဒါပေါ်ပေါက်ခဲ့တယ်ပေါ့နော်ဆရာဆိုတော့
ဘာကြောင့်ဒီလိုမျိုးကိစ္စတွေပေါ့နော်ဒီလိုမျိုးကိစ္စတွေကိုရှော့ချနိုင်ဖို့အတွက်ကိုဆိုလို့ရှိရင်ရောလက်ရှိဒါဆောင်ရွက်နေတဲ့261ပြင်ဆင်ရေးကိစ္စမျိုးတွေပေါ်မှာပါဘလို့ဆက်လက်ပြီးတော့ဆောင်ရွက်ဖို့ဆိုရင်ရောဆရာတိုက်တွန်းချင်ပါသေးလဲဗျာဘာတွေများအကြံပြုချင်ပါသေးလဲခင်ဗျာမတော့လူတော်မှာဒီကိစ္စတွေမတင်ငင်နဲ့တက်နေရောအတိုက်ခံပါတီနေရောပြည်ကြနိုင်ရတော့သူတို့ကြားတော့အဲ့လိုညှိနှိုင်းမှုမရှိဘူးကြားတက်တဲ့နာရီအဲ့လိုညှိနှိုင်းမှုမရှိတာပေါ့အဲ့ဒီတော့အဲ့ဒီဘက်ကလည်းပြည်စရေးကော်မတီဆိုပေါ်ကျင်တယ်ဒါကိုသူ့ဘက်ကတက်တဲ့ USDP ဘက်ကဒါဥပဒေနဲ့မညီဘူးလို့ပြောတာဒါကတပြိုင်တည်းမှာပဲတက်တဲ့ USDP နဲ့တော့ရခိုင်မျိုးသားပါတီတွေဖြစ်တယ်နော်သူတို့ကပေါင်း140ကျော်သူတို့ကတော့မှ6နှစ်နော်သူကလည်းရှိတယ်အဲ့ဒါကိုလည်းဒီဘက်ကနေပြီးတော့နော်တီးကြပြင်လို့မရဘူးသူကတပေါင်းနဲ့ပြင်မှရဆိုပြီးတော့ဒီစေကော်မတီထဲမှာပြည်နယ်လို့ပြောတယ်အဲ့ဒါရေပေါ်မှုတွေဖြစ်ကြတာကျွန်တော်တို့သဘောကတော့ဒါဥပဒေကြောင့်နဲ့ညီရဲ့မညီရဲ့ကျွန်တော်သိလို့ပြောချင်ဘာလို့လဲဒါတွေဥပဒေသမားတွေပြောကြတော့ကျွန်တော်တို့အများတော့ချင်းကဥပဒေကိစ္စအပေါ်တရံရဥပဒေကိစ္စကိုပြောပြီးတကယ်တော့အစ်တာယူရည်တယ်နိုင်ငံရေးပြဿနာဆိုတဲ့တော့ကျွန်တော်တို့ကနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းတဲ့အကောင်းဆုံးနိုင်ငံရေးနည်းနဲ့မဖြေရှင်းဘဲနဲ့တခြားနည်းအထူးဖြင့်လက်နက်ကိုင်နည်းနဲ့ဖြေရှင်းကြရင်ကျွန်တော်တို့ကဆိုးရတဲ့ပပိုင်းနဲ့ပြန်လည်တယ်အဲ့ဒါလည်းဆိုဒီလိုစစ်ဒါမျိုးလည်းမဖြစ်စီရောင်းကျွန်တော်တို့ကဆွေးနွေးပြည်နယ်စီဆွေးနွေးလို့ဖြေရှာနိုင်ငံတကာအတွေ့အကြုံကပြောရရင်ဒါ Francis Fukuyama ပြောခဲ့တာတခုရှိဒီဘက်ခေတ်ဒီမိုကရေစီပြောင်းလဲတယ်ပြောတာကတော့94ရာစတတိယပိုင်းအဲ့ဒီပြောင်းလဲရဲ့ထူးခြားချက်ကတော်လှန်ရေးရဲ့အသီးပွင့်ကိုပုတ်ဘူးစစ်သက်မှုနဲ့မှုကရလာတယ်ကျွန်တော်တို့အဝေးနဲ့တာဒါကြောင့်မို့ကျွန်တော်တို့ဤနေနေစစ်ဒါကြောင့်မို့ USGP ကလည်းသူဒီနေ့ပြန်လက်ဆက်ချောင်းသူကဘုံလို့လည်းပြင်မပေးတယ်အခါဒီဘက်ကလည်းနော်အဲ့ဒီသွားကြတဲ့ပြည်စည်းကော်မတီလို့လည်းလုပ်ပုံပေးတယ်ပြီးတော့အချင်းကြီးနေနေပွားကြဆိုလို့ရှိရင်တက်လာတယ်တလုံးလေးပြောလို့ကျွန်တော်တို့ကဒီပြဿနာအချင်းကြီးရန်ဖြစ်မနေကြဘူးဒီနေပေါ်တယ်ဟုတ်ကဲ့ဆရာဆိုတော့ဆရာအခုအဲ့ဖြစ်ပြတ်သွားတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဆိုလို့ရှိရင်လည်းဆရာရဲ့ဒါဝေဖန်သူအချို့ကတော့ဒါ NLD အနေနဲ့ရောဒါကြံ့ခိုင်ရေးအနေနဲ့ရောတက်မတော်အနေနဲ့ရောပေါ့နော်ဒါနိုင်ငံရေးအရာဒါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတဲ့ဒါယုတ်တိကိုဒါတိဆောက်ကြတဲ့အခါမျိုးမှာပေါ့နော်မြို့သားဒီမိုကရေစီအဖွဲ့ချုပ်အတွက်ကဆိုလို့ရှိရင်လည်းဒါ election manifesto ပေါ့နော်ကျွန်တော်တို့ဒါရွေးကောက်ပွဲကြီးညာစာတမ်းအရာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကလည်းသူ့အတွက်လိုအပ်နေတယ်တစ်ဖက်မှာကျတော့လည်းကြံ့ခိုင်ရေးပါတီအတွက်ဆိုလို့ရှိရင်လည်းသူတို့ရဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆောင်ရွက်ပါတယ်ဆိုတော့ဒီနိုင်ငံရေးအရာဒါယုတ်တိကိုတိဆောက်မှုတွေကြောင့်ဒါဒီလိုမျိုးတွေအငင်းပွားပွဲရတယ်ဖြစ်ပေါ်ခဲ့ကြရတယ်ဆိုပြီးတော့လည်းဝေဖန်သူအချို့ကရှိပါတယ်ကြာဆိုတဲ့အခါမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလို့တိုင်းပြည်ရဲ့အနာဂတ် Federal ပြည်ထောင်စုအတွက်ဒီလိုမျိုးအရေးကြီးတဲ့ကိစ္စတွေမှာအခုလိုမျိုးဒါဘာပဲဖြစ်ဖြစ်ဝေဖန်ခံရတဲ့ယုတ်တိတိဆောက်မှုတွေကိုရှော့ချပြီးတဲ့အခါမှာအနာဂတ်အတွက်ကိုပဲကြည့်ဖို့ဆိုရင်ရောဆရာဘာတွေတိုက်တွန်းချင်တာမျိုးရှိပါအောင်လဲကြာဘယ်လိုပြောကြဆိုရတာလဲကျွန်တော်လည်းကြားတော့ကြားပါတယ်pero da un telone pianoနိုင်ငံရေးကစားကြနိုင်ငံရေးဆိုတော့ကစားလည်းကစားကြပြောကြတို့တော့ကျွန်တော်စဉ်းစားနေတယ်ကစားတာတော့ကစားတာပေါ့လေတို့တော့ကစားတာမှတစ်မျိုးရှိတယ်ပထမတစ်မျိုးတော့ရွေးကောက်ပွဲနဲ့ကစားတာရွေးကောက်ပွဲဆိုတော့အနိုင်ရှုရှိတာနိုင်ရှုပေါ်တယ်တူလုံးနဲ့ပြောလို့ဆိုတော့အနိုင်ရှုပေါ်တယ်ဆိုတော့0.7 gameကျိုးပုံရကင်းဒါမျိုးတော့အဖြစ်ကလည်းမရှိပါဘူးအဲဒီလိုပဲအခုအခြေခံဥပဒေကိစ္စတွေအကြီးကြီးအခြေခံဥပဒေကိစ္စအခြေခံဥပဒေရဲ့အနှစ်သာရတစ်ခုတည်းအရေးကြီးတဲ့အတစ်ခုပါအရေးပတ်စစ်အခုတော့အရေးကြီးတဲ့ကိစ္စမျိုးချက်ဂိမ်းလို့ဂိမ်းတို့ဒီဂိမ်းမှာနှစ်ပတ်လုံးရှုံးလို့နှစ်ပတ်လုံးနိုင်တယ်အဲ့ဒါပါလဲဆိုနန်စီလိုဆန်ဂိမ်းကျုပ်ပုံရအောင်ပဲနှစ်ပတ်လုံးနိုင်မှာပြည်သူလူထုကျိုးရှိတိုင်းပြည်ကျိုးရှိတော့ကျွန်တော်ကအဲ့လိုမရှုံးနိုင်ပေါ်တဲ့ဂိမ်းကိုဖြစ်စီပြည်နေနေ
သွားစီတယ်ဒါမှအရှုံးနိုင်မပေါ်တဲ့ဂိမ်းဉာဏ်ရှိလို့ဆိုရင်ဖြစ်အဲ့တော့ပြောကြဆိုကြတဲ့ဒီဘတ်ဂျက်တွေကိုကျွန်တော်ဘာမှမပြောဘူးတော့အားလုံးပြည်နေနဲ့ပွားကြရင်ပေါ့ဖြစ်အပြည့်လို့လေဆိုဒီကိစ္စပါNLD ဘက်ကရှုံးလို့လည်းမဖြစ်တမတော်ဘက်ကရှုံးလို့ဖြစ်တစ်ပတ်လုံးနိုင်မှာတိုင်းပြည်ဒီကိုကောင်းစားတော့ပြီးစီဟုတ်ကဲ့ဆရာဆိုတော့ဆရာကြီးကျွန်တော်တို့ဟိုနောက်တစ်ခုပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပဲဒါဆက်ပြီးတော့ကျွန်တော်တို့မေးရမယ်ဆိုလို့ကျွန်တော်ဆရာကြီးဒီတိုင်းသားတွေမှာဒါဒီဒီမိုကရေစီကိုဒါ2008ဖွဲ့စည်းပုံအခြေခံဥပဒေတဲကနေကိုပဲဟိုဒါဥပမာရခိုင်ပြည်နယ်မှာဆိုရင်ရခိုင်မျိုးသားပါတီမှာပေါ့နော်ရွေးကောက်ပွဲနိုင်မှာလေးရက်နဲ့ဒါအစိုးရဖွဲ့ခွင့်မရခဲ့တဲ့အခြေအနေတွေအပေါ်ကနေမူတည်ပြီးတော့မှအခုနောက်ဆုံးပိတ်နဲ့တိုက်ပွဲအခြေအနေတွေအထိဖြစ်ပေါ်လာရတယ်လို့ဆိုပြီးတော့လဲဒါရခိုင်ပြည်နယ်ကဒါနိုင်ငံရေးအင်အားစုတွေကဆိုကြပါတယ်ဆရာဆိုတဲ့အခါမှာရောဒါပကတိအနေအထားအရာဆိုလို့ရှိရင်ရောဒါဖက်ဒရယ်ပြည်ထောင်စုအတွက်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆောင်ရွက်တာတွေကလဲဆောင်ရွက်တာတစ်ပိုင်းလက်ရှိဒါဖွဲ့စည်းပုံအခြေခံဥပဒေအရာဆိုလို့ရှိရင်ရောကျွန်တော်တို့ဒါဖွဲ့စည်းပုံအခြေခံဥပဒေအရာရရှိတဲ့ဒီတိုင်းသားတွေအတွက်အခွင့်အရေးပေါ့နော်ဒါကိုပိုင်စီရင်ပိုင်ခွင့်ကိုပိုင်အုပ်ချုပ်ပိုင်ခွင့်နေပို့ပြီးတော့မြန်မာလာဖို့အတွက်ကိုဆိုရင်ရောဆရာအနေနဲ့ဆိုရင်ဘယ်လိုသဘောထားတွေများရှိနိုင်မှာအောင်လဲဆရာကျွန်တော်အဲ့ဒီကိစ္စပြောကြရနော်ဒီမိုကရေစီပေါင်းနဲ့စစ်ပေါင်းပေါ့ကျွန်တော်တိုင်းပြည်မှာ62မှာဖြစ်ပြသွားတဲ့ကိစ္စပါဒီမိုကရေစီပေါင်းကျုံသွားပြီးစစ်ပေါင်းမှာကျဲလာတယ်။ဒီခိုင်မာတဲ့ဒီသဘောဖြစ်အဲ့ဒါဘယ်လိုဖြစ်လဲဆိုဒီခုကဆက်ဒီမိုကရေစီပေါင်းကျဲစစ်ပေါင်းကျုံဒီမိုကရေစီပေါင်းကျင်းသွားရင်စစ်ပေါင်းကျဲလာအဲ့တော့ခြေအောင်တွေနဲ့ဆက်ပြောကြတယ်ပြောကြဆိုတော့ပုံမှန်1-6ပြည့်ဆိုင်နေတယ်အဲ့ဒီတော့ရခိုင်မှာပြီးခဲ့တဲ့ရွေးကောက်ပွဲဒီမျိုးစုဒေတာတွေမကွဲမကွာပဲနဲ့ပါတီတစ်ခုနဲ့စီးလုံးလုံးနဲ့ရွေးကောက်ပွဲဝင်လိုက်တယ်ချက်ပိုင်း AMP ပါတီဒါကြောင့်လည်းမဲအများဆုံးနဲ့နိုင်လိုက်မဲအများဆုံးနဲ့နိုင်ပြီမဲ့ပုံမှန်1-6ပြည့်ရာစုပြီးပပရကလည်းဘုန်းကြီးတို့ဘသူ့ကိုယူလိုက်လဲဆိုတည်ရလိုက်တော့ NLD ပါတီကခိုင်မျိုးသားအဲ့လိုဘာဖြစ်လာလဲဆိုတော့ဒီမိုကရေစီပေါင်းမှာဒီမိုကရေစီပေါင်းလေးမှာကိုတိုင်းပြည်ကိုစီမံခန့်ခွဲဖို့ဒီလိုကိုကျမကိုပါတီကိုဆုံးရှုံးတယ်ဒါဝလူငယ်တွေလည်းစောင့်ကြည့်တကယ်လို့ဒါဒီနေရာမှာပုံမှန်1-6တက်ကဘယ်လိုလဲရှိ NLD ကတော့အဲ့ဒီမှာပြောတာပေါ့ဒါတည်တယ်ဥပဒေတဲ့ဒါပုံဝင်ပြောကြတာအဲ့ဒီပုံမှန်1-6တရဲ့ပုံမှန်ကိုကာကြီးကနေငါ့အထိတန်းကြည့်လိုက်ပါကိုပါတီကလူပဲမဲပေးရမယ်ဆိုပြီးပြတ်ထမ်းချက်မပါဘူးအဲ့ဒီမှာ NLD ကသဘောထားကြီးနေကိုပါတီမဟုတ်တယ်မချခိုင်ပါတီကတယောက်ကိုပေးလိုက်လို့ရှိရင် NLD ရဲ့ပေါ်စားဒီဥစုတွေထားတယ်ကြီးကျယ်တက်တယ်ကျွန်တော်တို့ကအဲ့လိုဖြစ်စီအဲ့တော့တစ်ခါကလည်းစဉ်းစားကြရရှိမှာအဲ့လိုပေးလိုက်ရင်လွတ်တော်ရောအစိုးရရောရခိုင်ကြီးဖြစ်သွားတယ်ရခိုင်ကလည်းမငြိမ်မသက်တယ်ဆိုပြဿနာတွေပုံဆိုးတယ်ဒီအတွက်လည်းအထင်းအထိဘူးစီရှိပုံမှန်တစ်ခုရှိတယ်ပြအဲ့ဒီ1-6မိနစ်ကျွန်တော်ပုံမှန်တော့ပြီးအဲ့ဒီပုံမှန်ထဲမှာကပ္ပဒနဲ့ဒီတိုင်းတိုင်နေပြီးလောက်အောင်ဆိုအချက်တစ်ချက်ပါတယ်ဒါမှမဟုတ်အိန္ဒိယပုံစံပေါ့ကပ္ပဒနော်ဒီနေ့ကပ္ပဒသဘောမျိုးခန့်လိုက်အခုစတဲ့အဲ့ဒါမျိုးဘိုးတော်လာတာပေါ့အလုပ်လဲဆိုတော့ဒီဥတီသမရာယုံကိုရောမရောက်ဘူးဒီနေ့လည်းချင်းရအဲ့ဒါလုပ်လိုက်စီဒါမျိုးအဲ့ဒါလုပ်တယ်သူလုပ်ခဲ့တော့စောင့်ကြည့်နေတဲ့လူငယ်တွေကဒီမိုကရေစီပေါ့ဥပဒေကိုသိအောင်မဟုတ်ဘူးလက်နဲ့ကင်တဲ့ပွဲပိုးပြီးပါတာအဲ့ဒီအချက်ကြောင့်လည်းအချင်းတို့ဘယ်မှာဒီအင်အားကြီးလာတာတို့လည်းချက်ဒီကိစ္စကကျွန်တော်သိလို့ပြောတယ်ဘာဖြစ်လို့လဲဆို1-6တက်ဒီကိုညင်သွားတယ်ဟုတ်ကဲ့ကျွန်တော်တို့အနေနဲ့ဘေးကစာရတဲ့သူတယောက်ဟိုဘက်ဒီပဲညင်သွားတဲ့ဘက်တစ်ဖက်ကဝင်ရတယ်ဖြစ်တယ်သူကတော့မေးလို့ကကျွန်တော်တို့ဖြစ်တဲ့ဖြစ်စီပြည်စီနေပြောတခုလို့ရှိပါလေ1-6တက်ကိုညင်လိုက်မယ်လို့လည်းNLDကမပြောသေးပါဘူးဘယ်လိုပြေးရမလဲတော့ဖြစ်ဖို့စောင့်ကြည့်သူကပြေးကြတာကတော့
လူငယ်တွေကဥပဒေပေါင်းဝင်ဘာကိုတည်းကြီးစောင့်ကြည့်တဲ့ချင်းဥပဒေပေါင်းကသူတို့ရဲ့ရပါလုံးမပေးနိုင်တဲ့ကိုလည်းလည်းတဲ့အားပြုသွားတယ်ဒါဟာလည်းကိုရစားရတယ်ကျွန်တော်တို့ဖြတ်ခဲ့ရတဲ့ငယ်ဘဝတစ်လျှောက်လုံးမှာတလူပဲကြုံကျွန်တော်တို့ဥပဒေတွေမှာနိုင်ငံလုံးချင်တာမဟုတ်ပါဘူးစာပင်ကနဲ့မဟုတ်ပါလို့ချင်ဒါပေမဲ့လုပ်လို့မရတော့နီးရလည်းလည်းအဆိုပြီးဆက်ပြီးတော့ကျွန်တော်ကိုရစားတယ်ပြီးတော့ဘုရားလည်းပြောရင်အေးရကလေးတွေကိုကျွန်တော်ရခိုင်မျိုးသားညီလာကကြောက်ဖြူမှတယ်လို့ကျွန်တော်တွေ့ဘူးအဲ့ဒီကလေးအဲ့တော့ဒီရန်ကုန်ကနေကျွန်တော်လည်းအခုဝင်းကြီးဖြစ်နေတဲ့ဥပဒေမျိုးပေါ့ဥပဒေမျိုးကျွန်တော်သွားကြတယ်ဘာတိုက်ကလေးတွေတွေ့ရကလေးတွေပါလေတကယ်ကလေးတွေဒီကလေးတွေကတလူတွေဖြစ်လိမ့်မယ်လို့ကျွန်တော်ထင်တော့ဖြစ်ရဲ့ဘာပဲပြောတော့ကျွန်တော်တို့ကိုရစားလို့ရဘာမှဖြစ်စီဘာပဲဖြစ်သွားအဲ့တော့အဲ့ဒါကိုလူနာယူပြီးကျွန်တော်တို့တော့ပြစ်ချုပ်နေတာမျိုးပဲဥပဒေကမှာအားကိုးလာတော့တဲ့အနေအထားမျိုးရောက်မျိုးမျိုးရှိနေပြင်ပြီးစီပြင်တဲ့နေဒါတော့ဆက်ဆက်ဟုတ်ကဲ့ဆရာဗျဆိုတော့ဆရာကြီးကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ပဲပေါ့เนาะဆရာနောက်ဆက်နေတဲ့ဟာကတော့ကျွန်တော်တို့ဒါတိုင်းသားတွေရဲ့အရေးပေါ့နော်အခုကလည်းကျွန်တော်တို့ဒါပြည်တော်စုသဘောတူညီချက်အရာပြည်တော်စုသဘောတူစာချုပ်အရာဒီအပိုင်း1ရဲ့ဟာမှာဆိုရင်ကျွန်တော်တို့ဒါဖွဲ့စည်းနာဂတ်ပြည်တော်စုကို Federal Democracy ပြည်တော်စုအဖြစ်သွားမယ်ဆိုပြီးတော့ဒါပြောဆိုထားတာကြီးညာထားတာမျိုးလဲနိုင်ငံတော်ကကြီးညာထားတာမျိုးလဲတရားဝင်ရှိနေတယ်ဆိုတဲ့အခါမှာကျွန်တော်တို့ဒါ2008ခုနှစ်တုန်းကပြဋ္ဌာန်းခဲ့တဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေထဲမှာထည့်သွင်းရေးဆွဲခဲ့တော့အဲ့တော့တက်မတော်ဆိုတာပေါ့နော်တက်မတော်အနေနဲ့ထည့်သွင်းရေးဆွဲခဲ့တော့အချက်တွေနဲ့ကျွန်တော်တို့ဒါအနာဂတ်ကိုရှောက်လန်းဖို့အတွက်ရှောက်လန်းမယ်ဆိုတဲ့ Federal Democracy ပြည်တော်စုဆိုတဲ့ဟာနဲ့သဘောတဘာဝမှာအကြီးအကျယ်ကွာခြားသွားပါလိမ့်မယ်ဆိုတော့ဒီအချက်တွေကဆိုရင်ရောဘလို့ပုံစံဖွဲ့စည်းပုံအခြေခံဥပဒေတွေကကျွန်တော်တို့ဘလို့များစုပုံပြီးတော့ဘလို့များကျွန်တော်တို့ဒါခွဲချမ်းပြီးတော့များဒါသုံးသပ်မယ်ဆိုရင်ရနိုင်တော့ပေါ့နော်ဆရာဥပမာ Federal Democracy ပြည်ထောင်စုအတွက်ဆိုတော့မဖြစ်မနေကျွန်တော်တို့ဒါပြန်ပြီးတော့သုံးသပ်ရမယ်ပြင်ဆင်ရမယ်အချက်တွေကတော့ပြင်ဘာတွေဆိုတာမျိုးဆရာဒါအကြံမြင့်ပေါ့နော်ဆရာအကြံပြုမယ်ဆိုရင်ဘလို့ဟာမျိုးတွေများရှိနိုင်ပါအောင်မလဲဆရာ2008အခြေခံဥပဒေပြန်ကြည့်ရင်ဘယ်လိုစစ်နှစ်မျိုးကပုံစံအရ Federal ဟုတ်မဟုတ်တိုင်းတဲ့လေးချက်လောက်ရှိအဲ့ဒါတွေကဘာတွေလဲဆိုတော့ဘိုးဆိုရတဲ့ဒေတာဆိုရတဲ့ကြပါလုတ်တယ်ကအနာပို့ဝင်ခြင်းကိုမရှိဒီမှာတဲ့တကယ်နံပါတ်1ကအဲ့လိုလုတ်တယ်ကအနာပို့ဝင်ခြင်းသုံးတာလေဒီနေ့ဘိုး constitution မှာရောပြည်နယ် constitution တွေရှိရင်ပြည်နယ် constitution မှာတရားဝင်ပေါ်ပြထားတယ်နံပါတ်3ကတော့ဒီဟာတွေကိုပြည်နေတယ်ဆိုလို့ရှိရင်ခြေခံဥပဒေတစ်ခုလုံးပြည်နေလမ်းကြောင်းနဲ့သာပြည်နောက်ဆုံးအချက်ကတော့ပြဿနာတွေတက်လို့ရှိရင်တစ်ပတ်လုံးကလက်ခံနိုင်တဲ့တမားလေးကိုဒီအချက်တွေကပြောရင်တော်များတစ်ပေါက်ရှိပြည်စုသို့တော့အဲ့ဒီပြည်စုကပုံစံတက်အမြင့်တရားကတော့ပြည်စုပြည်တာတော်တော်ဘူးအပုံစံတွေမကအမြင့်တရားကပြည်ဘူးကျွန်တော်အနည်းဆုံးသုံးချက်ဖြစ်ဒီကယောဂတန်လူကြီးများဖြစ်ပြီးနံပါတ်2ကဘုရားအုပ်ချုပ်ရေးဆိုတော်တော်များများဖြစ်အဲ့ဒါပုံမှန်နှစ်ချက်ပြီးဆိုင်နံပါတ်3ကတော့ဘုရားပြဋ္ဌာန်းမှုဆိုဆက်ကြတယ်ဒီသုံးချက်ဖြစ်ပြီးနေအနည်းပါရရောပုံသဏ္ဍာန်ရောဖြစ်အဲ့တော့ဒါဘယ်ပုံမှန်နေဆိုင်လဲပထမအမျိုးသားတန်လူကြီးပတ်သက်သူတို့ဇယား1-3မှာအဲ့ဒီပြင်လို့လေတစ်ဆောင်လေးဖြစ်တာအများကြီးအဲ့ဒီတရားဇယား1နဲ့ဇယား5ကတော့တော်တော်များများပြင်ပြီးဘလုံးတော့သိဘူးဆိုရင်တက်ပြီးရတစ်ချက်နောက်တစ်ချက်ကပုံမှန်95အဝိချ်မြို့တော်လွတ်တော်နဲ့ဒီသူ့လွတ်တော်ချာမှာဘောကပေါ်မှုရှိလာဒီလိုတော့ပေါ်ပဲဒီခိုင်တော့ဒီလိုဆိုလို့တော့ပုံမှန်ဒီခိုင်မယ်ဒီလိုရရင်မဲပေါ်ဆိုမဲပေါ်ဆိုပြတာဆိုပြတယ်မေဂန်ပြည်တော်စုမှာလည်းဒီလိုပဲပြရတယ်ရှိတယ်ဒါပေမဲ့ပြည်တော်စုလို့တော့ဆိုလည်းနာမည်နဲ့တော့ပို့ဒါပေမဲ့ဘယ်တော့မှမဲမပေါ်ဘူးခက်တဲ့ကြောင့်ဒီခိုင်နဲ့ဒီမရဒီတိုင်းတာတဲ့တော့တစ်ချိန်မှပြန်ပြီး
သွားတယ်အခုကျွန်တော်တို့ကမဲခွဲဆုံးဖြတ်တယ်ဆိုတာကလူနေတဲ့လူသားတွေလူသားတွေဆိုတာအရင်ဒီစက်ကိုချင်းပြီးတော့ပုစုပုစုဘုဘိုက်တွေးထားအရေးကြီးအဲ့ဒါတွေကပဲတဲ့ပေါ့ဒါလူနောက်တော့အရေးကြီးတာကျွန်တော်တို့စီမှာ research sharing ကိုပြပြတတ်ပြောနိုင်တာမျိုးဒီခွန်မှလည်းမပါခွန်လေးကတော့ထားလိုက်တယ်တာဒီလိုစနေ2008ပါလေပြပြတတ်မပါဇရာတစ်ထဲမှာလို့နှစ်ထဲမှာလို့ပါတော့ပါတယ်ပြပြတတ်ရှိတယ်အဲ့ဒါတွေကဓာတ်လူကြီးတွေပတ်သက်လူသားတွေပတ်သက်တကပိုးပဲကြက်ပိုးပဲအုပ်ချုပ်ရေးအော်တိုမိုဘီနဲ့ပတ်သက်လို့ပုံမှန်ပြချောကိုယ်ပိုင်ပြဋ္ဌာန်းခွင့်ကတော့ရှိဖို့မပါဘူးမပါတယ်အဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ကတော့48ပတ်စပလာအစိုးရနဲ့ဒီနေ့ထိဘယ်အစိုးရမှမပြီးသေးတယ်အဲ့ဒါကလည်းဒီလကမှာတော့ဆွေးနွေးနေတာကိုယ်ပိုင်ချစ်တယ်အဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ပတ်သက်တဲ့၅ချက်ဒီလိုဆိုတော့ဘယ်တော့မှပေါ်မထွက်ရဘူးဆိုအချက်နဲ့ချိထားတယ်တိုင်းကဒီလိုပေါ်ပြီးပေါ်အဲ့ဒီဓာတ်တွေကတော့ဆိုတော့ပြောတဲ့ Federal System ဖြစ်အရေးကြီးတဲ့၃ချက်နဲ့ဆိုင်တဲ့ပုံမှန်ချက်စဉ်းစားရဟုတ်ကဲ့ဆရာဆိုတော့ဆရာလည်းခုနကတော့ပြောသွားတဲ့အထက်မှာပါပါတယ်ဗျဒါ Federal ရဲ့ဒါအခြေခံဒါအနှစ်သာရဟာတွေသဘောတရားတွေမှာဆိုရင်အဲ့လိုမျိုးတွေရှိတယ်ဆိုတဲ့ဟာပေါ့နော်ဆိုတော့ပြီးခဲ့တဲ့ဒီ match လာဒီ15ရက်နေ့ကပြည်တော်စုလွတ်တော်အစည်းအဝေးမှာဆိုလို့ရှိရင်လည်းမွန်ဒါလွတ်တော်ကိုယ်စားလှယ်တဦးရဲ့ဆွေးနွေးချက်ထဲမှာဆိုလို့ရှိရင်လည်းဒါလက်ရှိဒါဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီကိုပဲဟိုပေါ့နော်ဒါပြည်နယ်တွေအတွက်မှာတီးသက်ဒါသူတို့အတွက်ကိုသူတို့ပြဋ္ဌာန်းသောဖွဲ့စည်းပုံအခြေခံဥပဒေတရက်ပေါ်ပေါက်ဖို့အတွက်ကိုလည်းဒါထည့်သွင်းစဉ်းစားပြီးတော့ဒါအခြေခံဥပဒေပြင်ဆင်ရေးလုပ်ငန်းတွေထဲမှာထည့်သွင်းစဉ်းစားပြီးတော့ဆောင်ရွက်ပေးဖို့ဆိုတာမျိုးလည်းသူပြောကြားသွားတယ်ဆရာဆိုတော့ကျွန်တော်တိုင်းပြည်မှာလည်းဒါ48တုန်းကနေတူပါတယ်ဗျအဲ့မှာဆိုလို့ရှိရင်လည်းဒါပြည်နယ်တွေမှာဖွဲ့စည်းပုံအခြေခံဥပဒေဒါရေးဆွဲခွင့်ရှိတယ်ဆိုတာမျိုးဒါရှိခဲ့တယ်လို့ကျွန်တော်တို့ဒါဖတ်မှတ်ရတယ်ပေါ့နော်ဆရာဆိုတော့ဒီပြည်နယ်တွေမှာဖွဲ့စည်းပုံအခြေခံဥပဒေတီးခြားသူတို့ကိုယ်တိုင်ပြဋ္ဌာန်းသောဒီကျွန်တော်တို့ဒီခေတ် constitution မဟုတ်ပါဘူးဆရာရဲ့နောက်ပေါ်ပေါက်လာမဲ့ constitution တွေနဲ့အညီဖြစ်ရမယ်ဥပဒေရဒါအောက်မှာရှိရမယ်ဥပဒေမျိုးကရောကျွန်တော်တိုင်းပြည်လိုနိုင်ငံမျိုးမှာလိုအပ်လာဆရာအဲ့ဟာအပေါ်မှာဆိုရောဆရာအနေနဲ့ဘယ်လိုတွေများဒါဖြစ်စေချင်တော့နဲ့စံထားတွေရှိတော့ဆရာအဲ့ဒါလေးလည်းသိလိုပါတယ်ဆရာအဲ့ဒီကိစ္စပါကျွန်တော်တို့21ရာစုပြင်လို့ဒုတိယရဲ့တတိယညီလာခံနှစ်ခါဆွေးနွေးပြီးခုတည်းလည်းဆွေးနွေးဆိုဖြေတော့မရသေးဘူးပေါ့သူကဘာနဲ့ဆိုင်လဲဆိုတော့ဒီလိုဆိုတော့ဘယ်တော့မှပေါ်တော့ပါဘူးဆိုတော့ချက်တယ်ဆုံးတော့ပြောတယ်ကိုယ်ပဲပြတ်ထမ်းလို့၅ချက်ကိုချစ်တယ်ကိုယ်ပဲပြတ်ထမ်းလို့၅ချက်ဆိုတကယ်ဒီကြကြရ3ချက်ပေါ့ဘာတွေလဲဆိုတော့နံပါတ်1ကနိုင်ငံရေးကိုယ်ပဲပြတ်ထမ်းလို့စီဝါရေးကိုယ်ပဲပြတ်ထမ်းရေးကြီးကိုယ်ပဲပြတ်ထမ်းလူကြီးကိုယ်ပဲပြတ်ထမ်းဆိုတဲ့ကိုယ်ပဲပြတ်ထမ်းကိုအပြည့်ဝရနံပါတ်2ကအဲ့ဒီပြည်နယ်သုံးဖို့တိုင်းဒေသကြီးတွေဒီကြောင့် constitution ကြီးကြီးခွင့်ရတယ်နံပါတ်3ကျတော့အခုပြောနေတဲ့ sector domination ကဒီပြည်တော်စုတွေကြီးရတယ်ကွက်ထွက်ပြီးဒီကြားနိုင်ငံထူထောင်လို့မဟုတ်ပါဘူးသူကဘာလဲဆိုပြည်တော်စုတွေမှာပဲခုပြည်နယ် concept determination အပြည့်ရခြင်း internal concept determination ဟုတ်ကဲ့ကျန်တဲ့၄နဲ့၅တော့၄ရရေးချင်းကိုယ်ပြတဲ့တော့ထပ်ခွဲတာ၅ကလည်းဒီတော့ပဲတစ်ခုကိုထပ်ခွဲအဲ့တော့အရေးကြီးတာ၃ချက်ဒီ၃ချက်နဲ့ချိတ်ဒါပေမဲ့ပြဿနာဘယ်မှာတက်ဘာမှထွက်ပါဘူးဆိုတဲ့ကိစ္စဒီချိုးဒီမျိုးစုတွေကဖွဲ့စည်းပြီးအဲ့တော့ဒီနဲ့ speed တွေနေတာဒါပေမဲ့ဆွေးနွေးရဆိုတော့သူတို့ကလည်းဒါကိုလုံးဝရင်းတာမဟုတ်ဘူးသူကဘာပြောလဲဆိုကျွန်တော်တို့ခွဲမထွက်ဘူးတကယ်လည်းပုတ်ပါကိုယ်လည်းပြောတော့ဗျာ48ပတ်ဝန်းကျင်49ပတ်ဝန်းကျင်လည်းတကယ်အများစုအားလုံးကတော့ပတ်တွေရှိခဲ့ကြတယ်ဒါတော့ဘာဒီပတ်တွေအားလုံးတည်နေတယ်တော့ပုတ်ကြတယ်ဆိုသူတို့ကျတဲ့80ကိလိုတစ်လောက်ချင်အဲ့ဒီတွေကစားပတ်တွေလက်လူပြီးတော့ဒါပေမဲ့သူကဘာပြောလဲဆိုတော့ပေါ်လည်းတူဘောရမရှိဘူးပေါ်လည်းတော့ဒီစကလုံးကြီးကတော့မယုံတင်တာဖြစ်ပါတယ်ချမ်းရှာတော့ဆိုတော့တို့ကျွန်တော်တင်တော့ကျွန်တော်တို့ကလည်းဒါသူ့ကိုထည့်စဉ်းစားတယ်ကျွန်တော်စဉ်းစားကြည့်ရတယ်ဖွေပြီးနေရှိတယ်ရှိတော့ဒီလေးပြီးတော့နိုင်ငံတကာဖွေ
a day of commentary is the day the child, the Kambare, usually Lekanang as a the divisible of INTI, VISIBS, any second at the table. Come on, question we have. And our Lala Baba that Yara, what type of year to be a minus to you are no religion with your chip. And also, we were to get literature to a cheat. Come across the case of the two and just a much of a cheetah, in the pool, package deal over you, the Kulaka and Jana Leka, the Puni and Jerry Yemi after the package you look at it. No one, he was a cat, put in the case of the tea. But the case of the getting in a something like that. I need a Nepal from the second nature gives a chin there. When we go the key, not a position. Okay. So, Rosia, Janoda, Ludo, Sunway, Moody, Janoda, Biambio, Jano, Biancawa, Mesobosia, Muta democracy, a Puejoga, Ludo Guzle, Domimia, Sunway, Dagaro, Possible Chicken, Ubria, Saturday, Bio, Platan and Niale. Yatanzing a letter and I give more than Janet. Yes, was in Chino letter and Yana Benila Galomio, the mind down in it. Yes, we get a pit to Piduria Lamacan, I move on. Oh, Baraja, the General Malady Constitution about the Megomam Yazari, that she gave a Constitution. Tavi may, let's see the Nangaye, Pagari Nangaye, Chini, Yagale, General. Damaro, so ya got COVID, Ludo, Majanora, when tiny are chini mubono. So, Bagari, Nita, town, a tin yariboba, Taushu video so in Osia. Possible chicken, Ubri Piense, below the Yari Tabio, kind to a Samuel Jabu, so in Osia, Bari, I don't know Mushiba. Okay, as a General, the Taushi Chia Ubri, all are the doctor, and near of your. Okay. Any gala or the Taushi Chia, the Dumama Jack. General Lumberjack. You go where we go where the Lumberjack. The Yard. I remember General General Sinara, General Russo, Tidia, you know, Sai didn't be him. I was say, was in the fire to be healed. Of Dr. Neruno, who the woman fire, to the machine, cannot be over it. But General goes out of your. General Sinara, Onjay, Jaita Majada, that would liquid, low chips will shoot off. Most I have done on Jaya Hama machine at the mobility level, federal level, Hama Jaya. To the era religion thing with you. General, no means son in the thick water we have. Let me a low chips will find out what you. Kilago, no matter about what we want. Don't say the chicken opening. You like every my chicken generation. And our fathers, you know what no window, so that I know the problem just saying. Judia Chega. The child are alternatives. The township Lemaka are alternatives. Eddie Gala. Teacher Yansen, Lamotwa. Yoga about it, the car, commission in the women, yoga. Every achievement, no more talking, Filipino people, people, funeral people near it. Who got shoot the road package in the Luria, and I changed out that way. Who were you're no more talk and to do with the Swayat. And my lady as a look, Eddie Thomas at another child. A good area, I didn't to do for it. Dama will let a guy. Who will never to know you? Leadership leader Kuga, Among Council with your Tayana Gonzong, Eddie Luli Aloma, Tini Gonzong to the Luli Alone. In a year, a 20 on it, Shabam well, Bahamasha. Eddie Gonzong GD. Just don't look at that, have she may have. Genovachi. I don't want to shout out that it is wrong, but she put it. Number 2 like you and she just win. The law is really limit, China, Yaigo, let me get General China.
အဲ့ဒီ3ချက်ကျွန်တော်တို့ကတော့ယူတော့အဝင်ဝင်တဲ့ကျွန်တော်လိုက်ကျွန်တော်တို့ကထင်ထားတာဒါမျိုးကတမိုင်းမှာရှိခဲ့တယ်အဲ့ဒါပြန်ပြောရင်1935အဲ့ဒါကို90တရာအောင်ကျူရက်ကျက်သားတွေရက်ခေါ်တော့90တရာကိုချုပ်အဲ့ဒါ36ခုနှစ်အဲ့ဒီအဥပဒေရွေးတော့ပဲအဲ့ဒီအဥပဒေကဘာလဲဆို90တရာကပဲပြီးတယ်အဲ့တော့ဒီဒုမအစီအုံကတောင်းနေတာလုံးဝလုံးလိုက်ရတာ90တရာပဲတော့မကြိုက်ဘူးမကြိုက်တော့မပိတ်တော့တပိတ်တာပေါ့တာနော်ဒုမအစီအုံအဲ့ဒီတော့တပိတ်ပေါ့ရင်ပါတီမဖြတ်သိမ်းခိုင်းဘူးဒီလိုကိုသူကသဘောထားကြီးပါတီတရားဝင်ရက်ဒီဝင်ရဒါပေမဲ့ဒုမအစီအုံကောင်းတယ်ဘယ်တော့ပြောနေကြီးလဲဆိုဟုတ်ပြီတော့တပိတ်ပေါ့အဲ့လိုဆိုရင်လွတ်တော်တွေပြောရေးဆိုသူစိုးစိုးသွားတယ်အဲ့ဒီနေရာကိုငါတို့ကတချို့လည်းပုံပြီးထောင်းတယ်တခင်မြကိုဆရာမြကိုတော့ခေါင်းဆောင်တင်ကိုကိုမင်းကိုချင်းကိုအဲ့လိုနဲ့ယူတော့ဝင်လိုက်တယ်အဲ့တော့ဘာဖြစ်လဲဆိုထောင်ကူကပြီးဖြစ်တဲ့ကတည်းကတွတ်တော်တွေကဆရာမြတွေရှိတယ်တွတ်တော်ပြေမှာပင်မတော့ပါစီအဲ့ဒီတော့ကိုကောင်းကျွန်တော်တို့ကလည်း energy ကပင်မတော့မဝင်ဘူးဟိုတိတ်ကโอเคဟာဒါပေမဲ့ဒေါက်တာတန်းကြီးတို့ဝင်တယ်ဒါဒီပရိယတ်တခုကသူတို့ဝင်လာပဲအချိန်ပြန်ပေါင်းတော့ကျွန်တော်အဲ့လိုထင်လာတယ်ဟုတ်ဘူးဗျာတကယ်ကိုရတိတ်ဝင်နေတယ်ဟုတ်ကထားလိုက်ဘာပဲပြောနောက်ဆုံးတော့ NLD ကိုယ်တိုင်ကလည်း2017ခုပေါ့ပြန်ပြန်အဲ့ဒါကိုကြည့်ရပြီကျွန်တော်ဘာပြီးလိုက်လဲဆိုတော့စံသူတကယ်ဖြစ်နိုင်ခြင်း reality ကိုသူများနဲ့ပို့ပြီးမြင်မြင်သဘောပေါက်ဒါတော့သူ့ရဲ့အပေါက်ကျွန်တော်တို့ဘယ်လိုကြောက်ချက်ကဲအဲ့ဒါကတော့2008နဲ့ပတ်သက်ပြီးကျွန်တော်တို့သဘောထားနဲ့အဲ့ဒီလိုရေးချ2008ကိုဘယ်လိုရင်ဆိုင်ရလဲဘယ်လိုဖြေရှင်းကြ2008ကဒီချပတ်ကြည့်အဲ့ဒါဘာလဲဆိုတော့3436အနည်းဆုံးဘယ်ပုံမှမဆိုပြုတ်တော်မျိုးမှာ85ရာခိုင်နှုန်းအထက်ရမှာကြည့်ရဆိုတော့တက်ကိုထားလိုက်တယ်ဘုလူတွေကြားထဲမှာပဲရက်သားတွေကြားထဲမှာ90ကအပြည့်ရမှာမလွယ်ပါဘူးကြော်ဘူးအဲ့ဒီတော့ပုံမှန်ကဘယ်လိုမှမဖြစ်ဘူးဖြစ်နိုင်ကြရပါလို့တစ်ဖက်စီစဉ်ညှိနှိုင်းပြီးသဘောတူတဲ့ချက်တွေပြင်းပြင်းသွားမှာဒါတော့အကုန်ပြင်လို့ရတယ်မှာဗျဘာပဲပြောဖို့သဘောတူတဲ့ချက်လေးတွေပြင်းသွားရင်လည်းနောက်ပိုင်းခုဘက်ကလည်းအခြေအနေကောင်းလာတယ်ကြက်ရဲ့ခုမှသိမရှိတော့ဘူးအသေးရည်ရည်လောလောဆယ်တော့တစ်ဆိုတာဖြစ်နိုင်ကြည်လေးစားတယ်ဘိုးပေါင်းချင်းအဓိကတော့ဆွေးနွေးပြီးဟုတ်ကိုကြတယ်ဝမ်းပါဘိုးပြီးတော့စီးနေတယ်ဟုတ်ကဲ့ပါဆရာဆိုတော့ဆရာကြီးဟိုနောက်ဆုံးအနေနဲ့ပေါ့နော်ဆရာကျွန်တော်တို့တိုင်းပြည်မှာဒါလက်ရှိအခြေအနေကလည်းဒါဖွဲ့စည်းပုံအခြေခံဥပဒေဒါပြင်ဆင်မှုနဲ့ပတ်သက်ပြီးတော့ကလည်းကျွန်တော်တို့ဒါပြည်သူတွေကြားမှာရောဒါအင်မတန်ဒါအရေးကြီးနေတဲ့အခြေအနေမျိုးပါဆရာရဲ့ဆိုတဲ့အခါမှာတစ်ဖက်မှာလည်းငြိမ်းချမ်းရေးဆိုတာကလည်းအရေးကြီးနေတဲ့အခြေအနေမျိုးပါဆိုတော့ဒီလိုမျိုးဒါနိုင်ငံရေးအတွက်နိုင်ငံအတွက်အရေးကြီးလာတဲ့အခြေအနေမျိုးတွေအပေါ်မှာပဲပေါ့နော်အဲ့လိုအရေးကြီးမှုတွေနဲ့အတူတူကျွန်တော်တို့တွေရဲ့ဒါပြည်သူနိုင်ငံသူနိုင်ငံသားတယောက်ချင်းစီရဲ့ဒါနေတူကဒါစာဝတ်နေရေးဆိုတဲ့ကိစ္စတွေကလည်းဒါအင်မတန်အရေးကြီးတဲ့ပြဿနာတွေဖြစ်နေပြန်ပါသေးတယ်ဆရာဆိုတဲ့အခါမှာဒီနိုင်ငံရေးအရာဒါအရေးကြီးမှုတွေနဲ့ဒါနေ့စဉ်ပြည်သူတွေရဲ့စာဝတ်နေရေးဘဝဒီပေါ့နော်တာယာဝါပြောဖို့ဆိုတော့ဒါချိန်ခွင်ရှာတွေကိုမျှအောင်လို့အတွက်ကျွန်တော်တို့ရဲ့ဒါအုပ်ချုပ်နေတဲ့ဒါအုပ်ချုပ်ရေးဒါမန်နိုင်ငံဒါတာဝန်ရှိပုဂ္ဂိုလ်တွေပြီးရင်ကျွန်တော်တို့ရဲ့ဥပဒေပြုမန်နိုင်ငံတာဝန်ရှိပုဂ္ဂိုလ်တွေပေါ့နော်သူတို့တွေကိုရောဆရာဒါနောက်ဆုံးအနေနဲ့ကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကနေပြီးတော့ဆရာဗာတွေများတိုက်တွန်းအကြံပြုပြောကြားလိုပါသေးလဲခင်ဗျာဆရာဗျဒီကုန်းဆိုပဲကျွန်တော်နည်းနည်းလေးတော့ကြည်ကြပြည့်ပြည့်ပြောကြည့်တယ်ဟုတ်ကဲ့ဆရာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကိုလွတ်လပ်ရေးရပြီးနောက်ပိုင်းဗမာပြည်ရဲ့တပ်ပိုင်းတူဆုံးစကလုံးနဲ့ချုပ်တယ်စကလုံးသုံးလုံးနဲ့ချုပ်လို့ရတယ်အဲ့ဒါပါဆိုပြည်တွင်းစစ်ဆိုတဲ့အဲ့ပြည်တွင်းစစ်ဘာကြောင့်ဖြစ်လဲဆိုတော့ root နှစ်ခုနဲ့ဖြစ်တယ်စင်းမြစ်နှစ်ခုတစ်ခုက ideology စင်းမြစ် ideology စင်းမြစ်ကတော့အထူးကျိုးစားရမလို့ပဲဝေးပြီးသွားတယ်ကျွန်တော်တိုင်းပြည်မှာတော့မပြီးနိုင်မစီနိုင်လေရှိသလောက်ရှိတာသို့တော့ဒါအသိဒုက္ခပေးနိုင်တဲ့စင်မရောက်ဘူး။တမိုင်းမှာစီးတဲ့ကွယ်ပြီးကြတယ်။ဒီပေါင်း30နီးပါးလောက်ရှိတယ်။ဒါပြဿနာရှိ။ဒုတိယစင်မြစ်ကအရေးကြီးတဲ့ဖက်ဒရယ်စင်မြစ်။အဲ့ဒီစင်မြစ်ကတော့အခုဖြည့်ရှင်းလို့မရတယ်။အဲ့ဒီစင်မြစ်ကိုဒီလိုစစ်ချက်။ဒ
ပြည်တွင်းစစ်ဖြစ်တော့အကျိုးသက်ရောက်မှုကဘာဖြစ်လာလဲစစ်ပေါ်ကျဲလာနောက်ဆုံးဒီမိုကရေစီပေါ်က0ဖြစ်ပြီးစစ်ပေါ်မှာ100ဖြစ်တယ်တဲ့ပြောလို့ရှိတော့ဗမာပြည်ဟာစစ်ဖက်အာဏာပိုင်စနစ်ကိုကြာရောက်သွားတယ်အဲ့ဒီကနေပြီးကျွန်တော်တို့ကဒီမိုကရေစီရောက်ပြန်ကျိုးသားလာအဲ့တော့ဒီပြောလို့ရှိရင်စစ်ဖက်ရပဲစစ်တယ်ပြည်တွင်းစစ်ကျွန်တော်တို့ကတင်းကျပ်ဖို့ဖြစ်စီဒီလိုလားတောင်းအဲ့တော့တိတိကျကျပြောရင်ပြည်တွင်းစစ်ပြီးအောင်လုပ်ဖို့ဆိုဖက်ဒရယ်စနစ်ကိုရင်းရှင်းပါလေအဲ့ဒါ21ရာစုပြင်လို့မှာဒါကိုဆောင်ပေးပြီးတယ်ဒုတိယကိစ္စကစစ်ဖက်ရပ်ပဲပြည်လေကြီးကပြည်တွင်းစစ်ကိုရှင်းနိုင်လို့ရှိရင်စစ်ဖက်ရပ်ပဲပြည်လေအောင်လုပ်ဖို့ဒီလိုလမ်းဆောင်ဘာဖြစ်လို့လဲဆိုတော့စစ်ဖက်ကအကြောင်းပြထားခြင်းရှိဗမာပြည်မှာလက်နက်ကိုင်အင်အားဆိုတာဘယ်လောက်ရှိတယ်တက်အင်အားကဘယ်လောက်ရှိနှစ်ပတ်ဖွဲ့ထားတဲ့လက်နက်ကိုင်ပြည်သူစစ်တွေကဘယ်လောက်ရှိလူမျိုးတွေနဲ့ချိုးကြခြင်းလက်နက်ကိုင်တက်သိနေတယ်ဒီချိန်ဒီမှာလုံခြုံရေးစိတ်ချကျွန်တော်ကြိုက်နေဖြစ်စေမကြိုက်နေဖြစ်စေဒီကိစ္စညင်းရခဲ့တယ်အဲ့တော့အဲ့ဒါကိုညင်းလို့ရကျွန်တော်တို့ကပြည်တွင်းညင်းရေးသစိုးတရားအထည်ရောက်လုပ်ပြီးအဲ့ဒီရလက်ကိုလူတီးပြီးတော့တက်နေညှိနှိုင်းပြီးတော့ဆက်ရပါဝင်ပြီးပြီးရှုပ်တာဒီနည်းနဲ့တတိပြောရတော့ဒါအချိန်ကဥပဒေပြည်စီအဲ့တော့ကျွန်တော်ကတာဝန်နဲ့ခုရှိပြည်တွင်းဒီစစ်ရစဲရေးနဲ့အချိန်ကဥပဒေပြည်စီ NLD ကတလျှောက်လုံးအတိုက်ခံဘောတလျှောက်အခြေခံဥပဒေပြည်စီရေးတာတတ်တာဒါပေမဲ့ NLD အစိုးရဖြစ်လာတဲ့တည်းပြည်ရင်းစစ်ပြဿနာကိုအရင်ရှင်းမယ်အဲ့ဒီကရတဲ့နိုင်ငံရေးသဘောတူညီချက်ကိုအခြေခံပြီးအခြေခံဥပဒေတဖြည်းဖြည်းပြင်မယ်ဆိုတဲ့လမ်းကြောင်းဒီလမ်းကြောင်းကဖြစ်နိုင်ခြင်းများလိမ့်မယ်အဲ့လိုပြောတဲ့အတွက်ဒီလမ်းကြောင်းကိုပြေဝထောက်ခံတာဟုတ် technical ဆိုင်ရာပြဿနာတချို့ကျွန်တော်လည်းသိအမြင်မတူတာလေးတွေဒါတော့ပိုင်းမှာသိစီပြောကြတယ်ဟုတ်ကဲ့ဆရာဟုတ်ဒါပဲပြောဒီလမ်းကြောင်းကတော့ဖြစ်နေပြီအားဆိုဒီလမ်းကြောင်းနဲ့ပွားလို့ရှိရင်ကျွန်တော်တို့စင်ပြေတာလေးဒါဒုတိယတော့တတိယပြောချင်တာနှိုင်းရှင်ပြောကြဦးသိန်းစိန်လက်ထက်ကနိုင်ငံရေးပြုပြင်ပြောင်းလဲမှုစီးပွားရေးပြုပြင်ပြောင်းလဲမှုညီညီရေးဖြစ်စေ30ပြောင်းလဲဆိုတော့ဒါကိုအဲ့ဒီကာလရောက်လာတဲ့တော့မထူတာတော့ပါတယ်ရင်တို့အတွေ့အကြုံနဲ့ရှင်းပြီးတော့ဖြစ်နိုင်ချေရှိတယ်လို့ဝိုင်းချီကျူးရတာဒါပေမဲ့တော့အဲ့ကြတော့ဒီသုံးခုကတစ်ခုချင်းတော့အောင်မြင်မှုဖြစ်တယ်အဲ့ဒီတော့သုံးခုလုံးဆိုမတွေ့အဲ့တော့ပြည်ရင်းချင်းချင်းရုပ်ကိုဦးစားပေးတဲ့နဲ့မြင်ပါအဲ့လိုနဲ့ NLD ခေတ်ရောက်လာတော့ NLD ကဒီပညာရှင်တွေရဲ့စကားကိုလက်ခံလိုက်တာတူပါတယ်ဒီရင်းချင်းရုပ် first priority နဲ့လုပ်ကျွန်တော်လည်းတော်တော်အားတက်ဒါပေမဲ့ကာလတစ်ခုကြာလာတော့ပြည်တွင်းချင်းချင်းရေးကို first priority ကတော့အခြေခံရမှန်ဟုတ်တော့ပြည်တွင်းချင်းချင်းရေးဆိုတာနိုင်ငံရေးသဘောတူညီချက်ရအောင်အတော့အခြေခံကနိုင်ငံရေးသဘောတူညီချက်ရပြီးတော့လုံခြုံရေးသဘောတူညီချက်တော့တတ်တတ်ချင်းအနည်းဆုံးနိုင်ငံတကာအတွေ့အကြုံမှာပြီး10နှစ်မကြာပဲနဲ့တော့မှမရအဲ့ဒီ10နှစ်အတွင်းတိုင်းပြည်ကဘာနဲ့စားတိုင်းပြည်ရဲ့စီးပွားရေးကိုပြည်တော်ဆိုတာဥတာမရဘူးစီးပွားရေးကတွဲလို့တနည်းပြောရင်ပြည်တွင်းချင်းရေးနဲ့အပြည့်တယ်တိုင်းပြည်စီးပွားရေးဖွံ့ဖြိုးမှုပထမဦးစားပေးထားတဲ့နေဆိုစားရတယ်အဲ့တော့အဲ့ဒီစားရရတော့ပညာရှင်တွေကတောက်လျှောက်ဝေဖန်နေတယ်အစိုးရတွေရဲ့တာဝန်ဒီပညာရှင်တွေရဲ့စကားကိုထည့်သွင်းစဉ်းစားပြီးတိုင်းပြည်အတွက်အကောင်းဆုံးဖြစ်အဖြစ်မလဲဘာလို့ဆိုပြလဲကျွန်တော်တို့ကတော့အဲ့လောက်ဆိုပြတဲ့နေထားလည်းမရှိဘူးကျွန်တော်တို့လုပ်ပြီးနေကိုစုပြီးရတဲ့ကိုလေးလာတွေ့ရှိတဲ့ဒီအားလုံးစာရေးပြီးပြင်မယ်အဲ့ဒါကိုတောင်းမရှိတဲ့သူတွေကထပ်ပြီးတော့နော်သူတို့ကစဉ်းစားရဝင်လေးတွေနဲ့ကျွန်တော်တို့အကျဉ်းနဲ့ထက်တာတကူကတောင်းမရှိတဲ့သူတွေကျွန်တော်ရေးတော့အမှတ်အပြီးဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆရာဗျာဟိုကျွန်တော်တို့ရဲ့နောက်ပိုင်းဆက်သွယ်မေးမြန်းမှုလေးတွေကိုလည်းလက်ခံပြီးဖြေကြားပေးပါအောင်ဆရာဗျာ
ဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့ဒါလက်ရှိဒါမြန်မာနိုင်ငံမှာပေါ်ပေါက်နေတဲ့ဒါနိုင်ငံရေးအခင်းအကျင်းအခြေအနေတွေကပေါ့နော်ကျွန်တော်တို့ဒါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးအခြေအနေတွေအပေါ်ကိုဒါအဓိကဒါဥဆောင်ပြီးတော့ဆောင်ရွက်နေတဲ့ဒါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြီးတဲ့အခါမှာတော့ဒါဥပဒေပြုရေးလွှတ်တော်တွေအနေနဲ့ဒါဘလို့အကြောင်းအရာတွေကိုဒါထည့်သွင်းစဉ်းစားပေးဖို့ဒါလိုအပ်နေမလဲဆိုပြီးတော့ကျွန်တော်တို့ဒါလက်ရှိဒါနိုင်ငံရေးအရာပေါ်ပေါက်နေတဲ့ရိုက်ခတ်မှုတွေအပေါ်ဒါအမြင်သဘောထားတွေကိုကျွန်တော်တို့ရဲ့ဒါဝါရင်စာရေးဆရာကြီးတူဖြစ်တဲ့မြန်မာနိုင်ငံရေးလေ့လာသုံးသပ်သူဆရာကျော်ဝင်းကိုကျွန်တော်တို့ဒါဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒါအမျိုးသားပိုင်း MCN ရုပ်သံသတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ